လူရဲ့အသက်ခံခဲ့ရတဲ့ယေတနာဘုံတက္ကသိုလ်ကျောင်းသားမှုမှာကျူးလွန်သူတွေကလွတ်မြောက်နေသူတွေကိုထပ်မံဖမ်းဆီးပေးဖို့ကျောင်းသားတွေကမန္တလေးတိုင်းဒေသကြီးနယ်လုံဝင်ကြီးကိုတင်ပြခဲ့ကြပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ခင်ဗျာ။ယေတနာဘုံတက္ကသိုလ်ကျောင်းသားကုံထုတ်တာရုဘာသာစရုပ်ထားနဲ့ကိုစိုးမိုးဟိန်22နှစ်ကို2018ခုနှစ်ဒီဇင်ဘာလ25ရက်နေ့ကအသက်ခံရတဲ့အမှုမှာပါဝင်သူ2ဦးသာဖမ်းမိပြီးကျန်တဲ့သူ2ဦးကလွတ်မြောက်နေဆဲဖြစ်ပါတယ်။ဒါကြောင့်ရတနာဘုံတက္ကသိုလ်ကျောင်းသားများတမကနဲ့ကျောင်းသားတွေကဒီဇင်ဘာလ23ရက်နေ့မှာတိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှာတွားရောက်ပြီးမန္တလေးတိုင်းဒေသကြီးနယ်လုံဝင်ကြီးနဲ့တွေ့ဆုံတင်ပြခဲ့ကြတာပါ။လူရဲ့အသက်ခံခဲ့ရတဲ့ရတနာဘုံတက္ကသိုလ်ကျောင်းသားအမှုအပေါ်တရားခံအားလုံးမိစေချင်တာနဲ့မြို့ပြမှာရောက်နေတဲ့အကြောင်းကိုလုံခြုံရေးချပေးစေချင်တာကြောင့်တွားရောက်တင်ပြခဲ့တာလို့သိရပါတယ်။သူတို့ရဲ့တုံ့ပြန်ချက်ကတော့လက်ရှိကိုစိုးမိုးဟိအမှုနဲ့ပတ်သက်ပြီးတရားခံဖို့နော်။ဟုတ်တယ်3ရောက်ပါတော့ထပ်ဖမ်းမိရေးတွေအဲ့ဒီတော့ကျွန်တော်ဆက်လက်ပြီးတော့ရဲတပ်ဖွဲ့အနေနဲ့ရောနယ်စပ်ရေးလုံခြုံရေးဝန်ကြီးနေရောဆက်ပြီးတော့လှုပ်ဆောင်ပေးပါမယ်ပေါ့နော်လိုအပ်တဲ့စီစဉ်မှုတွေလိုလမ်းကြောင်းတွေရှိလဲဆိုတော့ကျွန်တော်အနေနဲ့သူတို့အနေနဲ့အတက်နိုင်ဆုံးလုပ်ပေးပါမယ်လို့ပြောပါရဗျဒါတော့လက်ရှိကိုစုံမင်းအမှုခြေအနေနဲ့နယ်စပ်ရေးရပေါ့ဝန်ကြီးရေနောက်ပြီးမန်လီတန်တန်ကိုဦးစိန်လွင်လွင်ဖြေချချက်ပေါ့နောက်တစ်ခါကျွန်တော်ရန်နာဝန်တက္ကသိုလ်လုံခြုံရေးရန်နာဝန်တက္ကသိုလ်နေမြေလုံခြုံရေးပေါ့တက္ကသိုလ်နေမြေလုံခြုံရေးနဲ့ပတ်သက်ပြီးကျွန်တော်ဒီဒေါင်းပေါ့နော်ကမ်ပလန်ဒေါင်းကရေခင်းမှာကျွန်တော်ဒီနေ့လောက်ပဲဟိုပဲချက်ချင်းကိုပဲကျွန်တော်ရေ3ောက်ထားပြီးမယ်လို့ဒီတိုင်းမှုကရေတိုင်းမှုကပြောပါရဲ့ဗျဒါကတော့တက္ကသိုလ်နယ်မြေလုံခြုံရေးသူတို့နေနောက်ထပ်ပက်ကင်းတွေရောဆက်လုပ်ပေးပါမယ်ပေါ့နော်ဒီမူကင်းကြာစင်းရေးအတွက်ပေါ့ရတနာဘုံတက္ကသိုလ်ကုံထုတ်တာရုဘာသာရဲ့စရုပ်ထက်နဲ့ကျောင်းသားကိုစိုးမိုးဟင်းအမှုမှာကျူးလွန်သူတွေကတူဦးဖြစ်တဲ့နေထက်ဆိုင်ကိုသာဖမ်းဆီးရမိထားတာပါဖမ်းဆီးရမိသူကိုဒီဇင်ဘာလ23ရက်နေ့ကအလုံးနဲ့ထောင်ဒဏ်130ကျခံဖို့မန္တလေးခရိုင်တရားသူကြီးကအမိန့်ချခဲ့ပါတယ်ဒါနဲ့အမိန့်နဲ့ပတ်သက်လို့ဟာဇာတ်ကြီးပုံမှန်302ရာအလုံးနဲ့ထောင်ဒဏ်120ဒါကြဒီပုံမှန်394ရာလုံးနဲ့ထောင်ဒဏ်10နှစ်ဖြစ်ပါတယ်။ပုံမှန်ကုနဲ့ပြစ်ပေးခြင်းဖြစ်ပြီးတော့ပြီးကြစီကြာခံစေရာဖြစ်ပါတယ်။တရားခံကြီးက2ဦးရှိပြီးတော့ဇွဲပူနဲ့ချစ်တုံလို့ဖြစ်ပါတယ်။တရားလူပြတ်တဲ့အရေအတွက်က23ဦးဖြစ်ပါတယ်။တရားခံပြတ်တဲ့အရေအတွက်ကတော့2ဦးပဲဖြစ်ပါတယ်။ကနဦးသတင်းပေးတင်ကြားချက်မှာကျူးလွန်သူ၄ဦးဖြစ်ပေမဲ့ရဲတပ်ဖွဲ့အနေနဲ့ကျူးလွန်သူ၃ဦးကိုသာတရားရုံးဆွဲတင်ထားတယ်လို့သိရပါဗျ။ကျွန်တော်နိုင်လင်းဦးပါ။